မင်္ဂလာပါကလေးတို့ရေဘတ်စကိုက်တင်ကြရေးကနေကြိုဆိုပါရစေ။ဒီချိန်ကတော့ပထမတန်းကိုတင်ကြပေးမယ်။ဒီချိန်ကြီးဖြစ်ပါတယ်။ယခုတင်မယ့်ဘာသာရပ်လေးကတော့တင်ချဘာသာရပ်လေးပဲဖြစ်ပါတယ်။သင်ခန်းစာလေးကတော့အခန်းဆန်ကနေရာအဆင့်ပြဂိမ်းများဆိုတဲ့သင်ခန်းစာကိုဒီချိန်တင်ပြပေးသွားမှာဖြစ်ပါတယ်။ဒီချိန်နဲ့တူတူလိုက်ကြည့်ကြရအောင်နော်။ကဲတသားမီတို့ရေနေရာအဆင့်ပြဂိမ်းများနေရာအဆင့်ပြဂိမ်းများဆိုတာဒီချိန်တို့ကတီနေရာတွေကိုတင်နေရာတွေကိုနေရာအဆင့်ပြဂိမ်းတွေကိုသုံးပြီးတော့ပြောလို့ရတယ်။နေရာအဆင့်ပြဂိမ်းဆိုတာကတသားမီတို့ဥပမာအယုတ်ကလေးတွေကိုစီထားတယ်ဟဟလာ။ကြောင်ယုတ်ကလေးတွေခွေးယုတ်ကလေးတွေဟဟလာ။အယုတ်ကလေးတွေစီထားတဲ့အခါမှာအယုတ်ကလေးတွေတန်းစီပြီးစီထားတဲ့အခါမှာတီချေကတသားမီတို့ကိုမေးတယ်ကြောင်ယုတ်ကလေးကဘယ်နားမှာရှိလဲဆိုရင်တသားမီတို့ကရေတွက်ရမယ်ဟလာပထမနေရာဒုတိယနေရာတတိယနေရာစတုတ္ထနေရာဆိုပြီးတော့အဲ့လိုနေရာလေးတွေရှိတယ်။တသားမီးတို့ကတီချဲမေးလိုက်တဲ့ကြောင်ယုတ်လေးကဒုတိယနေရာမှာရှိရယ်ဆိုရင်တသားမီးတို့ကကြောင်ယုတ်ကလေးကဒုတိယနေရာမှာရှိတယ်။ဟုတ်လားအဲ့လိုမျိုးတွေပြောရတယ်။ရေတွက်ကိန်းတီချဲတို့ကရေတွက်ကိန်းနဲ့ပြောမယ်ရေတွက်ကိန်းရဆိုရင်1 2 3 4 5 6 7 8 9 10ဆိုပြီးအဲ့လိုမျိုးအစားရှိတဲ့ပြင်ရှိတယ်။အကြိမ်မြောက်တဲ့တီချေတို့ကပြောမယ်ဟုတ်ပြီနော်အကြိမ်မြောက်နဲ့ပြောမယ်ဆိုရင်1ကြိမ်2ကြိမ်3ကြိမ်4ကြိမ်5ကြိမ်6ကြိမ်ဆိုပြီးအစရှိသဖြင့်ပြောတယ်တီချေတို့ကနေရာအဆင့်ပြဂိမ်းနေရာအဆင့်ပြဂိမ်းနဲ့ပြောမယ်ဆိုရင်ပထမနေရာဒုတိယနေရာတတိယနေရာစတုတ္ထနေရာပြင်စမနေရာလို့ပြောပါတယ်ကဲတသားမိမိတို့ရေတသားမိမိတို့ပထမဆိုတာကဘယ်နေရာလဲပထမဆိုတာက1လား2လားအဲအဲ့ဒါကိုဒီချေကပြောတာပါ1အခုတသားမိမိတို့ဘယ်နှတန်းလဲပထမတန်း grade 1ပထမတန်းဟုတ်တယ်เนาะအဲ့တော့ပထမနေရာဆိုတာက1နေရာမှာရှိတယ်ကဲအဲ့ဒါဆိုရင်1 2ဆိုရင်ဒီချေတို့ကနေရာအဆင့်ပြဂိမ်းကိုဒုတိယလို့သုံးတယ်ဟုတ်ပြီเนาะကဲပထမဆိုရင်ဒီချေတို့ကတက်ဆိုလို့ရှိရင်နေရာအဆင့်ပြဂိမ်းကိုပထမနှစ်ဆိုလို့ရှိရင်နေရာအဆင့်ပြဂိမ်းကဒုတိယသုံးဆိုရင်နေရာအဆင့်ပြဂိမ်းကတတိယစတုတ္ထဆိုရင်၄ပြင်စမဆိုရင်၅ဟုတ်ပြီနော်ပထမဒုတိယတတိယစတုတ္ထပြင်စမဟိုးရင်တော့ကဆိုရင်သသားမီးတို့ဒီအတန်းတွေကိုဒီချေတို့ကပထမတန်းဒုတိယတန်းတတိယတန်းစတုတ္ထတန်းပြင်စမတန်းဆိုပြီးတော့ပြောကြတယ်အနောက်မှာဆိုရင်စတ္ထမတန်းတတ္တမတန်းအများကြီးရှိသေးတယ်เนาะသသားမီးတို့ကိုအခုပြင်စမထီပဲတင်တယ်ပထမတန်းဆိုတာတတန်းဒုတိယတန်းဆိုတာ2တန်းတတိယတန်းဆိုတာ3တန်းစတုတ္ထတန်းဆိုတာ4တန်းပြင်စမတန်းဆိုတာ5တန်းအဲ့အဲ့ဒီလိုမျိုးလေးဒီချေတို့ကအရင်တော့ကအတန်းလေးတွေကိုအဲ့ဒီလိုခေါ်ခဲ့တာเนาะအခုဒီချေတို့ကအခုမှ grade 1 grade 2 grade 3ဆိုပြီးတော့ဒီလိုမျိုးပြောင်းလဲပြီးတော့ခေါ်ခဲ့တာအဲ့တော့အခုထိကပြောချင်တာကအခုနေရာအဆင့်ပြဂိမ်းတွေကိုဒီချေတို့ကသုံးပြီးတော့ပြောတော့မယ်တီနေရာတွေကိုဟလာတီနေရာတွေဆိုတာကအယုတ်ရှိအဲ့ဒီပစ္စည်းတစ်ခုရှိတဲ့နေရာဟုတ်ပြီနော်အဲ့ဒီပစ္စည်းတစ်ခုရှိတဲ့နေရာကိုဒီချေတို့ကနေရာအဆင့်ပြဂိမ်းတွေတုံးပြီးတော့ပြောမယ်ဟုတ်ပြီနော်ကဲအဲ့တော့တသားမီးတို့ကိုဒီချေကအရင်ဦးဆုံးအဲ့ဒီသင်ခန်းစာကိုမသင်ခင်မှာတသားမီးတို့ကဗာလေးလောက်ရမလဲဆိုတော့ဒီမှာအခန်းဆန်ကနေရာအဆင့်ပြဂိမ်းများဆိုတဲ့ခေါင်းစဉ်ကိုတက်ပါမယ်ပြီးလို့ရှိရင်ဒီမှာဒီချေဝိုင်းထားပေးတယ်ဒီ၄တောင်အကွက်ကလေးကိုတသားမီးကိုဆွဲပါမယ်ဟုတ်ပြီနော်ရေတွက်ကိန်း1 2 3 4 5မှာအကြိမ်မြောက်ရဲ့နေရာအဆင့်ပြကိန်းရဲ့ကိုရေးမယ်ဟုတ်ပြီနော်ဒီချေတို့ကအကြိမ်မြောက်ဆိုရင်ရိုးရိုးတန်းတန်းမယ်1ကြိမ်2ကြိမ်3ကြိမ်4ကြိမ်5ကြိမ်ဆိုပြီးတော့ဒီချေတို့ကပြောဥပမာတသားမီးတို့ထမင်းတစ်နေ့ကိုဘယ်နှကြိမ်စားလဲဟလာတချို့ကထမင်း3ချိန်စားတယ်ဟလာအဲ့ဒါဆိုရင်မနက်စားနေ့လည်းစားမနက်တစ်ချိန်စားတယ်နေ့လည်းတစ်ချိန်စားတယ်ညတစ်ချိန်စားတယ်3ချိန်တချို့ကျတော့4ချိန်စားတယ်အဲဥမာသသားမီးတို့ဖြားတဲ့အခါမှာဆေးတောက်ရတယ်ဆရာဝန်ကပြောလိုက်တယ်တနေ့ကို3ချိန်တောက်ပါဟုတ်လားအဲ့ဒါအချိန်မြောက်တနေ့ကို3ချိန်တောက်ပါမနက်နေ့လည်းည3ချိန်တောက်ပါလို့သသားမီးတို့ကြားဘူးတယ်မဟုတ်လားအချိန်မြောက်ဆိုတာဟုတ်ပြီနော်အဲ့တော့အချိန်မြောက်နဲ့နေရာအဆင့်ပြဂိမ်းကိုသိမယ်နော်အဲ့တော့ဒီချက်ပြောတယ်ဒီဆရာကွက်လေးကိုဆွဲပါ
ဟုတ်ပြီနော်လရေလေးတွေလှလာရေးပါဟုတ်ပြီတသားမျိုးတို့ဒီဇာကွာဆွဲပြီးသွားပြီဆိုရင်ဒီသင်ခန်းစာလေးမသင်ခင်မှာတိချေကပထမဒုတိယတတိယစတုတ္ထပဉ္စမဆိုတဲ့ဟာလေးကိုတသားမျိုးတို့ရေးရမယ်အောက်မှာသင်ခန်းကွက်လက်ဖြည့်လေးတွေလေ့ကျင့်ခန်းလေးလုပ်တဲ့အခါမှာတသားမျိုးတို့မရေးတတ်မှာဆိုလိုပါနော်ကဲပထမကတော့တသားမီတို့ရေးတတ်ပါတယ်ဘာဆောင်ရေးဘာထာစင်တူရေးထာပထမာရေးမာပထမဟုတ်ပြီနော်ဟုတ်ပြီကဲမြင်းလေးတားလိုက်မယ်ပထမဆိုပြီးတော့ဒုတိယဓာရွေရေးတချောင်းရေးဒုတာဝင်မူရေးလုံးကြီးတင်တိဒုတိယပလရေးရဒုတိယဟုတ်ပြီနော်တိချေကဒီဟာလေးတွေကစကရီမှာဖြစ်တဲ့အတွက်ဒီချက်လည်းရေးရတာမလောက်ဘူးเนาะတတိယကဲပထမဒုတိယတတိယတာဝင်ဘူးရေးတတာဝင်ဘူးရေးလုံးကြီးတင်တိတတိရပလရေးရတတိယဆိုပြီးတော့ကဲတချောင်းကျော်တမျက်နာပြည့်ရေးမယ်ပထမဒုတိယတတိယကဲအဲ့ဒါပြီးွားလို့ရှိရင်စတုတ္ထပြင်စမပထမဆိုတာတသားမိမိတို့ရေးကဲဘယ်ဟာကိုပြောရလဲပထမဆိုတာဘယ်နှကြိမ်မြောက်လဲဟုတ်တယ်တစ်ကြိမ်ဒုတိယဆိုတာကနှစ်ကြိမ်တတိယဆိုတာက3ကြိမ်ရမယ်နော်ဒီအောက်ကဟာတွေတသားမိမိတို့ရေးစရာမလိုဘူးနော်ဒီချေကတသားမိမိတို့ကိုမေးတာနော်ဟုတ်ပြီကဲအဲ့ဆိုရင်ပထမဒုတိယတတိယ3ထိပြီးွားပြီဒီချေတို့ကစတုထကိုရေးမယ်စတုထကိုဘယ်လိုရေးရလဲဘယ်လိုဖတ်ရလဲကြည့်မယ်တသားမိတို့စာလုံးရေးစတာဝန်ဘူးတချောင်းငယ်တသက်တုတ်စတုထာစင်တူရေးထစတုထဒါပေမဲ့တီချေတို့ကပတ်စင်နဲ့ရေးတဲ့အတွက်ဟောဒီအသက်ကလေးကိုတီချေတို့ကလုံးဝမထည့်ပါဘူးအဲ့တော့ရေးရမှာကစာလုံးရေးစတာဝန်ဘူးတချောင်းငယ်တသက်တော့ဒါပေမဲ့အသက်ကိုထည့်စရာလိုလားကလေးတို့မလိုဘူးဖတ်လို့ရှိရင်စာလုံးရေးစတာဝန်ဘူးတချောင်းငယ်တသက်တော့စတုတ်ထာစင်တူရေးထစတုတ်ထဒါပေမဲ့ဟောဒီအသက်ကလေးကဒီချေတို့လုံးဝထည့်စရာမလိုဘူးဟုတ်ပြီနော်တသားမီတို့အဲ့တော့စတုတ်ထကိုဖတ်တတ်မယ်နော်ဟုတ်ပြီပြီးသွားလို့ရှိရင်ပင်စမပင်စမပါဆောင်ရေးညာလေးသက်ပင်စာလုံးရေးစပင်စမာရေးမပင်စမပတ်စင်နဲ့ရေးတာပတ်စင်ဆိုတာဆက်ကလုံးစလုံးစလုံးလေးနှလုံးကိုဆင့်ပြီးရောရေးတာဒါလေးကလည်းပတ်စင်ဒါလေးကလည်းပတ်စင်တီချေတို့ကပတ်စင်ရေးတဲ့တော့ဟောဒီကအသက်ကလေးကိုဖြောက်လိုက်ပါတယ်ဟုတ်ပြီနော်အသက်ကလေးကိုမရေးဘူးပါစာရေးပါစာရေးညာလေးတက်ပင်စာလုံးရေးစပင်စမာရေမပင်စမရမယ်နော်တသားမီတို့စတုထပင်စမရမယ်နော်အဲ့တော့တချို့ကစတုထမှားတယ်ဘာမှားလဲဆိုတော့သူတို့ကဒီလိုပဲရေးလိုက်တာစာလုံးရေးစတာဝန်ဘူးတချောင်းဝင်အပေါ်မှာထဆင်တူရေးထားတယ်အဲ့ဒါဆိုရင်ဒီချေတို့ကစတုစထုတတကြီးဖြစ်သွားမှာနော်အမှန်တော့စတုထထဆင်တူကအောက်ကအဲ့ဒါကြောင့်တသားမီတို့ခုနကတော့ရေးတယ်လို့လေအတန်လေးထွက်ပြီးတော့ရေးဒါပေမဲ့ဒီချေတို့ကအပေါ်ကအသက်ကလေးတွေကိုထည့်စရာလိုလားမလိုဘူးเนาะအဲ့တော့တသားမီတို့ပထမဒုတိယတတိယစတုတ္ထပဉ္စမဆိုပြီးတော့ဒီချေတို့တချောင်းကျော်ပြီးတမျက်နှာအပြည့်ရေးပါမယ်ကဲဟုတ်ပြီအဲ့ဆိုစတုတ္ထကဘယ်နှကြိမ်မြောက်လဲကလေးတို့ဟုတ်တယ်၄ကြိမ်မြောက်ပဉ္စမကရော၅ကြိမ်မြောက်စတုတ္ထက၄ကြိမ်မြောက်ပဉ္စမဆိုတာ၅ကြိမ်မြောက်တသားမီတို့ဒီရောက်ကဟာလေးရေးဆရာမလို့ဘူးเนาะဒီချေကနားလည်အောင်တသားမီတို့မေးကြည့်တာဟုတ်ပြီเนาะကဲအဲ့တော့ပထမရဲ့ဒုတိယရဲ့တတိယရဲ့စတုတ္ထရဲ့ပြင်စမရဲ့ကိုတသားမီတို့ရေးလိုက်ပါတချောင်းကျော်ပြီးတော့တမျက်နှာအပြည့်ရေးပါမယ်เนาะကဲအဲ့ဆိုတသားမီတို့ပြီးသွားပြီဆိုရင်ဒီချေတို့ကခုနကဒီချေတို့ပုံလေးအောက်မှာရှိသေးတယ်ဟုတ်ပြီเนาะကဲအဲ့ဒါလေးကိုကြည့်မယ်ဇပွဲပေါ်မှာတဲ့ဇပွဲပေါ်မှာအသီး၅လုံးတင်ထားတယ်ဇပွဲပေါ်မှာအသီး၅လုံးနနက်သီးရယ်ပန်းသီးရယ်စပြစ်သီးရယ်ငှပြောသီးရယ်ဖရဲသီးရယ်တင်ထားတယ်အသီး၅လုံးနနက်သီးပန်းသီးစပြစ်သီးငှပြောသီးဖရဲသီးဟုတ်ပြီတီချေတို့ကဘယ်ဘက်နဲ့ညာပဲရှိရဲ့တသားမီတို့စာရေးတဲ့ဘက်ကဘယ်ဘက်လဲစာရေးတသားမီးတို့မှာလက်နှစ်ဖက်ရှိတယ်စာရေးရဲ့လက်ကဘယ်လားညာလား
ညာဘက်ဟုတ်တယ်အဲ့တော့တီချဲတို့ကစာရေးတဲ့လက်ထမင်းစားတဲ့ဘက်ကိုစာရေးတဲ့ဘက်ထမင်းစားတဲ့ဘက်ကိုတီချဲတို့ကညာလက်ဒီဘက်ကဘယ်လက်ဟုတ်ပြီနော်အဲ့တော့ညာလက်နဲ့ဘယ်လက်အဲ့တော့ညာဘက်နဲ့ဘယ်ဘက်အဲ့တော့တီချဲတို့ကအခုတသားမီးတို့ဇပွဲကုံလေးတသားမီးတို့ရဲ့ပုံလိပ်ထဲမှာရှိတဲ့ဟောဒီဇပွဲကုံလေးကိုကြည့်လိုက်မယ်။ဟောဒီဇပွဲကုံလေးကိုကြည့်လိုက်မယ်။ဇပွဲကုံလေးမှာလည်းဘယ်ဘက်နဲ့ညာဘက်ဆိုပြီးတော့ရှိတယ်။ဟောဒီနနက်သီးလေးတင်ထားတဲ့ဘက်ကဘယ်ဘက်လားညာဘက်လားခလေးတို့နနက်သီးလေးကဘယ်ဘက်မှာရှိနေလားညာဘက်မှာရှိနေလားဇပွဲကုံရဲ့ဟုတ်တယ်ဘယ်ဘက်မှာရှိနေတာဘယ်ဘက်မှာဘာဖြစ်လို့လဲဆိုတော့တသားမီးတို့အဲ့ဒီစာအုပ်လေးပေါ်ကိုတသားမီးတို့ရဲ့လက်နှစ်ဖက်လေးကိုတင်လိုက်ပါတင်လိုက်တယ်ဆိုလို့ရှိရင်တသားမီးတို့စာရေးတဲ့ဘက်ထမင်းစားတဲ့ဘက်ကညာဘက်ဒီဘက်ကဘယ်ဘက်ဆိုတော့နက်နက်သီးလေးကစပွဲကုံရဲ့ဘယ်ဘက်မှာရှိတယ်အဲ့ဒါဆိုဖရဲသီးလေးကစပွဲကုံရဲ့ဘယ်ဘက်မှာရှိတာလဲညာဘက်ညာဘက်မှာရှိတယ်ဟုတ်ပါတယ်အဲ့တော့နနက်သီးလေးကဇပွဲကုံရဲ့ဘယ်ဘက်မှာရှိတယ်ဖရဲသီးလေးကဇပွဲကုံရဲ့ညာဘက်မှာရှိအဲ့တော့တသားမီးတို့ဘယ်နဲ့ညာကိုသိတယ်နော်ဘယ်ဘက်ညာဘက်တသားမီးတို့စာရေးတဲ့လက်ထမင်းစားတဲ့လက်ကညာဘက်ပါဒီဘက်ကဟာကဘယ်ဘက်ဟုတ်တယ်နော်အဲ့ဒီဘယ်ဘက်မှာဆိုရင်များသောအားဖြင့်နာယီတို့လက်ပတ်တို့အဲ့ဒီလိုမျိုးလေးဝတ်ကြတယ်ဟုတ်ပြီနော်အဲ့တော့ညာဘက်နဲ့ဘယ်ဘက်ကိုသိပြီကဲအဲ့ဒါဆိုရင်တီချဲကသသားမီးတို့ကိုမေးကြည့်မယ်ဟုတ်ပြီနော်ဘယ်ဘက်ကရေတွက်မယ်ဆိုရင်နနက်သီးလေးကဟောဒီဘယ်ဘက်ကနေရေတွက်မယ်ဆိုရင်ဒီဘယ်ဘက်ကနေရေတွက်မယ်ဆိုလို့ရှိရင်နနက်သီးလေးကဘယ်နေရာမှာရှိလဲသသားမီးတို့ပထမနေရာပန်းသီးလေးကဘယ်နေရာမှာရှိလဲဒုတိယနေရာဒါတီချဲတို့ကဘယ်ဘက်ကနေရေတွက်နေရလဲဇပွဲကုံရဲ့ဘယ်ဘက်ကနေရေတွက်နေတာဟုတ်ပြီနော်အဲ့တော့ဇပြစ်သီးလေးကဘယ်နေရာမှာရှိလဲတတိယနေရာမှာငှပြောသီးလေးကဘယ်နေရာမှာရှိလဲစတုထနေရာမှာဖရဲသီးလေးကဘယ်နေရာမှာရှိလဲပြင်စမာနေရာမှာဟုတ်ပြီနော်အဲ့ဒါတီချဲတို့ကဇပွဲကုံရဲ့ဘယ်ဘက်ကနေရေတွက်ခဲ့တာအသီးလေးတွေရဲ့တည်နေရာကိုဇပွဲကုံရဲ့ဘယ်ဘက်ကနေရေတွက်တဲ့အခါမှာနနက်သီးလေးကပထမနေရာမှာပန်းသီးလေးကဒုတိယနေရာမှာဇပြစ်သီးလေးကတတိယနေရာမှာငှပြောသီးလေးကစတုထနေရာမှာဖရဲသီးလေးကပင်စမနေရာမှာဟုတ်ပြီဒီစဲတို့ကဇပွဲကုံရဲ့ဘယ်ဘက်ကနေရေတွက်ပြီးသွားပြီဆိုရင်ဇပွဲကုံရဲ့ညာဘက်ကနေရေတွက်မယ်ကဲအဲ့ဒါဆိုရင်ဇပွဲကုံရဲ့ညာဘက်ကနေရေတွက်မယ်ဆိုရင်ဖရဲသီးလေးကဘယ်နေရာမှာရှိနေလဲဟုတ်တယ်ပထမနေရာမှာငှပြောသီးလေးကဒုတိယနေရာမှာကဲဇပြစ်သီးလေးကရောခလေးတို့တတိယနေရာမှာဟုတ်တယ်ပန်းသီးလေးကစတုထနေရာမှာနနက်သီးလေးကကြတော့ပြင်စမနေရာမှာဟုတ်ပြီနော်အဲ့တော့ဘယ်ဘက်ကရေအသီးလေးတွေရဲ့တည်နေရာကိုကြည့်ရယ်ဘယ်ဘက်ကကြည်တာနဲ့ညာဘက်ကကြည်တာနဲ့တူလားခလေးတို့နေရာကမတူဘူးဘယ်ဘက်ကကြည်ရင်နေရာကတစ်မျိုးညာဘက်ကကြည်ရင်နေရာကတစ်နေရာဟုတ်ပြီနော်ဘယ်ဘက်နဲ့ညာဘက်ကဘယ်ဘက်ကစကြည့်မယ်ဆိုရင်ဥပမာကဲပန်းသီးလေးကဘယ်ဘက်ကနေရေတွက်မယ်ဆိုရင်ဘယ်နေရာမှာရှိလဲခလေးတို့ဒုတိယနေရာမှာညာဘက်ကရေတွက်မယ်ဆိုရင်ပန်းသီးလေးကဘယ်ဘက်ဘယ်နေရာမှာရှိလဲစတုထနေရာမှာဟုတ်တယ်เนาะအဲ့တော့ဘယ်ဘက်ကကြည့်ရင်တနေရာညာဘက်ကကြည့်ရင်တနေရာဟုတ်ပြီเนาะရမယ်เนาะသသားမီးတို့ဟုတ်ပြီအဲ့ဒါဆိုရင်နောက်တစ်ခုသွားမယ်ကဲအဲ့ဒါဆိုရင်တစ်သီးတွေကိုဘယ်လိုနေရာချထားသလဲဟုတ်ပြီကဲသသားမီးတို့ကိုခုနကတော့တီချင်မေးခဲ့သလိုပဲပန်းသီးလေးကိုဘယ်ဘက်ကနေရေတွက်ရင်ပန်းသီးလေးကဒုတိယနေရာမှာရှိတယ်။ဟောညာဘက်ကနေလည်းရေတွက်ရောပန်းသီးလေးကဘယ်နေရာမှာရောက်နေလဲ။စတုထနေရာမှာရောက်နေတယ်။ကဲဟုတ်ပြီနော်။ကဲအဲ့တော့နံပါတ်1နံပါတ်1တီချင်တို့လုပ်ကြည့်ကြမယ်။တစ်သီးတွေရဲ့တည်နေရာကိုတဲ့နေရာအဆင့်ပြကိန်းနဲ့ပြောပါ။နေရာအဆင့်ပြကိန်းဆိုတာဘလို့ဟာတွေလဲသသားမီးမီးတို့ဘလိုဟာကိုပြောတာလဲတစ်ကြိမ်နှစ်ကြိမ်သုံးကြိမ်ကိုပြောတာလားပထမဒုတိယတတိယကိုပြောတာလားနေရာအဆင့်ပြကိန်းဆိုတာပထမဒုတိယတတိယကိုပြောတာဟုတ်ပါတယ်ကဲအဲ့ဒါဆိုရင်ကာကြီးငှက်ပြောသီးကတဲ့ညာဘက်ကရေတွက်ရင်ကွက်လက်နေရာကဲသသားမီးမီးတို့ရေငှက်ပြောသီးလေးကိုကြည့်မယ်ငှက်ပြောသီးလေးက
nhà bác cả nè gì chuyện mẹ bé nhà họ họ đi bé nhà bác cả gì chuyện bên nhà má xí để khli ru chú đi anh nhà má họ bị bé bác cả gì chuyện bên nhà má xí để bắt tham gia trẻ trẻ sẽ đấu tranh nhà má ở đó nhập vô tỷ lệ cả nhà bác cả gì chuyện chú đi anh nhà má xí để bé bác cả gì chuyện sẽ đấu tranh nhà má xí để ở đó tất cả mọi người đều qua lại phía mẹ nhập vô tỷ cả nhà bác cả gì chuyện vậy, chú đi anh nhà má xí để qua cổ phim nó, ở đó đi qua lại mà, ba lì phim le, chú đi ya số video phim ấy qua lại mà, chú đi ya, hiểu biết nó, nhà này để bé bác cả gì chuyện mà số vậy, bên nhà má xí để, sát đầu thà, ở đó đi qua lại mà zả ro, sát đầu thà số video phim, cái nào đó cũng sát phía đi, ha, sát phía đi cả để nhà bác cả gì chuyện vậy, qua lại nhà này. Bé bác cả gì chuyện vậy, qua lại nhà má xí để, cái sát phía đi liu chi mà, sát phía đi li cả nhà bác cả gì chuyện vậy, bên nhà má xí để, bắt tham gia chủ đề ya, chủ đề ya học để nhà bác cả gì chuyện vậy, chủ đề ya nhà má xí để, cái bé bác cả gì chuyện mà, bé bác cả gì chuyện vậy, bên nhà má xí để, bắt tham gia chủ đề ya, chủ đề ya má về xí để. Ở đó, sau khi đi đi cô nhà bác cả gì chuyện, tết đi anh nhà má này, bé bác cả gì chuyện này, tết đi anh nhà má, xí để, ở đó, đi chơi đồ cả hồi mà qua lại đi đi phim ấy, sau khi đi cả nhà bác cả gì chuyện, tết đi anh nhà này, bé bác cả gì chuyện, tết đi anh nhà má, xí để, sau khi đi đi cả cháu nó nhà bác cả gì chuyện này, đi nhà má về, bé bác cả gì chuyện này, đi tết đi anh nhà má về, học biết nó, ở đó, tao tao mi đồ đi qua lại đi cô thật ra mình video này phong lịch thêm à phi lại ba đi chơi phi rồi nó đồ cao để mình này đi chơi mà sao rồi nó thật ra mình video cái chủ đề ya sát đầu thà tết đây ya số video biết giống gì mà nó thật ra mình video ya mà nó rồi thật ra mình video này xem giải kinh này này cho tao mà nó học bị cái à số gì đi chơi rồi cái lịch trình này lâu chưa mà nó mất nè phong thế mà tới sáng ngã gạo xí đê đê nghe khí lì ye, trăng lì ye, khuy lì ye, vua lì ye, thà lì cả, nuo lì ye xí đấy. Trời sáng ngã gạo xí đấy, bông đấy mà, học bị. Trời sáng ngã gạo xí đấy, cái trời sáng ngã gạo mà đi chơi loa bè này nhà khuê mày. Nghe khí lì cả, bà má xí à lẽ, bè bà má xí à lẽ, nhà bà má xí à lẽ, tao mi mi rồi nghe khí lì cả, bè bè học đấy nghe khí lì cả, bè bè má xí đấy, nuo lì cả. Nhà bà mà xí để học bị áo rồi đi chơi luôn á, bé bé nhà bà đi qua bên nó học bị cá gì, nhà bà cá gì chơi vậy, chủ đề anh nhà mà xí để chơi sang ngủ ngoài mà cái nhà bà cá này gì chơi mày, họ đi nhà bà cá này gì chơi, chủ đề anh nhà mà xí để chơi sang ba lì lấy khli rồi, qua khli học để bắt tham gia chủ đề ai đó anh qua khli qua lại ba, tao tao mi mi đồ vào đấy, khi là đi cái tham ba, bọn này liu lấy chỉ ba, ai đó chủ đề anh nhà mà xí để chơi sang đi ngủ ngoài mày. Học bên đó, bị qua bị soi cái cà phê, nãy mà cà phê, bé bé cả gì chơi vậy, bắt tham ăn gì à mà xí để chơi sao, cái bé bé xơ rồi đi bơi, bé bé mà, bé bé cả gì chơi vậy, bắt tham ăn gì à mà xí để chơi sao, đi cái bà con đi lấy cái gì đó, ngã cái gì học để, ai đó đi chơi qua bà đi qua mà lấy, ngã cái gì qua mà lấy, cái thằng ấy, cháu nhà này à cô, nín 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 béo bả. Chồng lý xí đề này à cô, họ họ đi chồng cái lý xí đề này à cô, nín nè béo bả, nín nè béo bả, số ra cái bé bé cái chị ấy bên nhà má xí đề, nhà bé cái này gì chơi, chồng lý cái bên nhà má xí đề béo mẹ, cái rồi đi chơi cái, đi khang nghe liu đi học chuyện gì mẹ, học biết nó, cái rồi ở cô rồi, à long phía chị mẹ, bé bé cái này gì chơi, chồng lý cái bên nhà má xí đề cái lý rồi. Chủ đề anh nhà má xí để học để nhà bác cả này gì chơi vậy, khai rồi bên nhà má xí để nhà bác cả này gì chơi vậy, trong này cả bên nhà má xí để sát đầu cha nhà má xí để học bên đó, à học để tao tao mi đồ phi ra đi à má này cái là suy chơi luôn nó được cứu toa mẹ cái nó mất tông bông để mà cá ngà gì xí để ta si na si tong si li si nga si ha bi no eh ka pong lin ka lin nga si shi de ke ka nga si o ja ro be ban ne nya ban lo ma pyo bu a she ban ne a nau phat so bi yo pyo de
အရှိဘက်ကရေတွက်ရင်အနောက်ဘက်ကရေတွက်ရင်အဲ့လိုပြောမယ်ဟုတ်ပြီကားကြီးအရှိဘက်ကရေတွက်ရင်တတိယနေရာမှာရှိတဲ့ကားကိုဝိုင်းပါတဲ့ဟောဒီအရှိဘက်ကရေတွက်ရင်တတိယနေရာမှာရှိတဲ့ကားလေးကိုဝိုင်းပါပထမဒုတိယအတတိယအပြာနုလေးခရက်ဖပ်ပယ်ဟလာဖပ်ပယ်မအပြာရောင်လေးဟုတ်ပြီနော်ကဲခါခွေအနောက်ဘက်ကရေတွက်ရင်ဟောဒီအနောက်ဘက်ကရေတွက်ရင်ပြင်စမနေရာမှာရှိတဲ့ကားကိုဝိုင်းပါတဲ့ကဲဘာရောင်လေးလဲတသားမိမိတို့ဟုတ်တယ်ဒီရှေ့ဆုံးကဘာရောင်လေးလဲအပြာရောင်ဟုတ်ပြီကဲကဲကားငယ်လိန်မော်ရောင်ကားရဲ့နေရာကိုနီးနနီးနဲ့ပြောပါလိန်မော်ရောင်ကားလေးရဲ့နေရာကိုနီးနနီးနဲ့ပြောပါကဲအဲ့တော့တသားမိတို့ရေလိန်မော်ရောင်ကားလေးကအရှိဘက်ကနေရေတွက်ရင်ဘယ်နေရာမှာရှိတယ်အရှိဘက်ကရေတွက်ရင်ဟုတ်တယ်ဒုတိယနေရာမှာရှိတယ်အနောက်ဘက်ကရေတွက်ရင်ဟုတ်တယ်စတုထနေရာမှာရှိတယ်တသားမိတို့အားလုံးမှန်ပါတယ်ရမယ်နော်တသားမိတို့အဲ့ဒါဆိုရင်နေရာအစင်ပြဂိမ်းတွေကိုသိရနော်တသားမိတို့ဘယ်နေရာမှာရှိတယ်ဘယ်နေရာမှာရှိတယ်ဆိုတာကိုဟုတ်ပါပြီကဲရဆွေချေတို့ကနောက်တစ်ခုကွက်လက်တွေမှာတဲ့ရှိရမယ့်အကျိန်မြောက်ဂိမ်းတွေကိုရေးပါအဲတော့ဒါကတော့တသားမိတို့ရေးရမယ်ဒီဇာတ်ကွက်လေးထဲမှာနော်ဒီဇာတ်ကွက်လေးထဲမှာရေးမယ်ဘလို့ရေးရမလဲဒီမှာတစ်ကျိန်မြောက်အဲတော့ဒီမှာတစ်ကျိန်မြောက်ဆိုပြီးတော့နမူနာလေးပေးထားတယ်တသားမိတို့အပေါ်ကနေ trace လုပ်ရမယ်ဒီအကွက်လေးမှာတစ်ကျိန်မြောက်ဆိုအပေါ်ကထည့်ရေးမယ်အဲတော့ဒီဘက်ကွက်လက်လေးတွေမှာလည်းတစ်ကျိန်မြောက်တစ်ကျိန်မြောက်တစ်ကျိန်မြောက်ရေးမယ်အောက်က2ချိန်မြောက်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 ရေးမယ်။နောက်အောက်က3ချိန်မြောက်အောက်က4ချိန်မြောက်5ချိန်မြောက်တသားမိမိတို့ရဲ့ပုံနှိပ်လေးတွေမှာလက်ရေးလလလေးတွေနဲ့ရေးမယ်။ပုံနှိပ်ထဲမှာမဆန့်လာဘူးတသားမိမိတို့ပုံနှိပ်ထဲမှာမဆန့်ဘူးဆိုရင်တသားမိမိတို့ကပုံနှိပ်ထဲမှာမရေးနဲ့။ဟုတ်ပြီနော်။ဒီပုံနှိပ်ထဲမှာမရေးနဲ့။နံပါတ်4ကွက်လက်တွေမှာရှိရမယ်အချိန်မြောက်ဂိမ်းတွေကိုရေးပါဆိုကူလိုက်ကူပြီးသသားမိမိတို့ရဲ့၄ချိန်ခန်းထဲမှာဟောဒီလိုဇရားကွက်လေးဒီဇရားကွက်လေးကိုဆွဲလိုက်ပါဟောဒီဇရားကွက်လေးဆွဲပြီးရင်ကူရေးမယ်တစ်ချိန်မြောက်ဆိုဒီဘက်ပြီးမှာတစ်ချိန်မြောက်၄ကွက်ရေးမယ်နှစ်ချိန်မြောက်နှစ်ချိန်မြောက်၄ကွက်ရေးမယ်၃ချိန်မြောက်ဆို၃ချိန်မြောက်၄ကွက်ရေးမယ်၄ချိန်မြောက်ဆိုပြီးတော့၄ချိန်မြောက်၄ကွက်ပြန်ရေးမယ်၅ချိန်မြောက်ဆိုပြီးတော့၅ချိန်မြောက်၄ကွက်ပြန်ရေးမယ်ရမယ်နော်သသားမိတို့ရမယ်နော်โอเคအဲ့ဆိုရင်ဒီချိန်တော့နောက်တစ်ခုကိုသွားမယ်တသားမိတို့ပြီးသွားပြီဆိုနောက်တစ်ခုသွားပါမယ်ကဲဒါလေးကကြတော့ကလေး9ယောက်တန်းစီထိုင်နေကြတယ်ကဲဒီမှာကလေးလေးတွေ9ယောက်ထိုင်နေကြတယ်1ယောက်2ယောက်3ယောက်4ယောက်5ယောက်ကလေးလေးတွေ9ယောက်ထိုင်နေကြတယ်ခုနကလိုပဲဒီချိန်တော့ကဘယ်ဘက်နဲ့ညာဘက်ရှိတယ်နော်အဲ့တော့ညာဘက်ကဒီဘက်ညာဘက်ဘဲဘက်ကကြီးဘဲဘက်ကလူ၄ယောက်ကိုဝိုင်းမှာဘဲဘက်ကလူ၄ယောက်เนาะ၄ယောက်မြောက်လို့မပြောဘူးဘဲဘက်ကလူ၄ယောက်ကိုဝိုင်းမှာဟုတ်ပြီเนาะသူက၄ယောက်မြောက်လို့မပြောဘူး၄စတုထနေရာမှာရှိတဲ့လူလို့မပြောဘူးသူကမိကုံးလေးကိုတေးချကြည့်မယ်ဘယ်ဘက်ကလူ၄ယောက်ကိုဝိုင်းမှာဆိုတော့ဒီချေတို့ကဘယ်ဘက်ကဒီဘက်မှာအဲ့တော့ဘယ်ဘက်ကနေကြည်လိုက်လူ၄ယောက်မြောက်၁ယောက်၂ယောက်၃ယောက်၄ယောက်အဲ့တော့ဒီချေတို့ကဘယ်ဘက်ကလူ၄ယောက်ကိုဝိုင်းမယ်ဟုတ်ပြီလားဘယ်ဘက်ကလူ၄ယောက်ကိုဝိုင်းလိုက်ပြီးကဲနောက်တစ်ခုဘယ်ဘက်ကရေတွက်ရင်စတုထနေရာမှာရှိတဲ့လူကိုဝိုင်းမှာကဲဒါကြမှာဘယ်ဘက်မှာဘယ်ဘက်ကနေရေတွက်လို့ရှိရင်စတုထနေရာမှာရှိတဲ့လူလေးကိုပဲဝိုင်းမှာတယောက်တည်းကိုပဲဝိုင်းမှာခုနကဘယ်ဘက်ကနေရှိတဲ့လူလေးယောက်ကိုဝိုင်းခိုင်းတာဘယ်ဘက်ကလူလေးယောက်လို့ပြောရတဲ့အတွက်ဒီချေတော့တယောက်၂ယောက်၃ယောက်၄ယောက်ဆိုတော့အဲ့ဒီ၄ယောက်ကိုဝိုင်းလိုက်တာခါခွေးကကြတော့ဘယ်ဘက်ကရေတွက်ရင်စတုထနေရာမှာရှိတဲ့လူတယောက်ကိုဝိုင်းခိုင်းတာအဲ့တော့ပထမဒုတိယတတိယစတုထဆိုတော့အော်ဒီကောင်လေးကိုထပ်ပြီးတော့ဝိုင်းလိုက်တယ်ရမယ်နော်အဲ့တော့လူလေးယောက်ဆိုတာ ਨੇ အဓိကကဒီမှာကာကြီးခါခွေးမေကွန်းမတူပါဘူးတသားမိမိတို့မေကွန်းကိုကြည့်ရမယ်လူလေးယောက်ဆိုတာ ਨੇ စတုထနေရာမှာရှိတဲ့လူဆိုတာကမတူပါဘူးတသားမိမိတို့တတိထားပြီးတော့မေကွန်းလေးကိုဖတ်ပါလူလေးယောက် ਨੇ ဟုတ်ပြီနော်လူလေးယောက်ကိုဝိုင်းမှာဆိုရင်ဘယ်နှယောက်ကိုဝိုင်းရမှာလဲဒီချေတို့က
လေးယောက်လုံးကိုဝိုင်းရမှာစတောက်ထနေရာမှာရှိတဲ့လူကိုဝိုင်းမှာဆိုရင်လူဘယ်နှစ်ယောက်ပဲဝိုင်းရမှာလဲတစ်ယောက်တည်းကိုပဲဝိုင်းရမယ်စတောက်ထနေရာမှာရှိတဲ့လူတစ်ယောက်တည်းကိုပဲဝိုင်းရမယ်မတူဘူးเนาะတသားမိမိတို့အဲ့ဒါလေးကိုသတိထားပါဒီအောက်မှာတွေ့ရနော်ဘယ်ဘက်ကလူလေးယောက်ဆိုတော့ဘယ်ဘက်ကလူလေးလေးယောက်ကိုဝိုင်းထားတယ် စတောက်ထနေရာမှာရှိတဲ်လူလို့ပြောရတဲ့အတွက်စတောက်ထနေရာမှာရှိတဲ်လူတယောက်ကိုပဲချေချေတော့ကဝိုင်းနေရမယ်နော်အော်ရမယ်နော်တသားမိမိတို့ဟုတ်ပါပြီအဲ့ဒါဆိုရင်ကျွန်တော်လုပ်ကြည့်မယ်ကဲလေ့ကျင့်ခန်းလေးလုပ်ကြည့်မယ်နံပါတ်5ညာဘက်ကပုံလေးကိုသုံးပြီးမေးခွန်းလေးဖြေပါဒီဘက်ကဒီဘက်ပုံလေးတွေရှိတယ်အော်ဒီပုံလေးတွေကိုသုံးပြီးတော့မေးခွန်းလေးတွေကိုဖြေပါမယ်ဟုတ်ပါပြီကဲအဲ့တော့ကက
ဘယ်ဘက်ကလူနှစ်ယောက်ကိုဝိုင်းမှာလို့ပြောရတယ်ဒီချေတို့ကဒုတိယမြောက်လူကိုဝိုင်းမှာလားလူနှစ်ယောက်ကိုဝိုင်းမှာလားဟုတ်တယ်လူနှစ်ယောက်အဲ့တော့ဘယ်ဘက်ကလူနှစ်ယောက်လို့ပြောရတယ်ဒီချေတို့ကဒီဘက်ကဘယ်ဒီဘက်ကညာအဲ့တော့ဒီချေတို့ကဘယ်ဘက်ကလူနှစ်ယောက်လို့ပြောရတယ်ဒီမှာဘယ်ဘက်ကလူနှစ်ယောက်ကိုဝိုင်းလိုက်ပါပြီခါခွေတသားမိမိတို့လည်းတသားမိတို့ပုံနှိပ်ထဲမှာလိုက်ပြီးတော့တခါတည်းဝိုင်းပါမယ်ခါခွေဘယ်ဘက်ကရေတွက်ရင်ဒုတိယနေရာမှာရှိတဲ့လူကိုဝိုင်းမှာဒုတိယနေရာမှာရှိတဲ့လူကိုဝိုင်းမှာကဲဒီချေဝိုင်းတာမှန်လားတသားမိမိတို့မှားပါတယ်ဟုတ်တယ်ဒီချေဝိုင်းတာမှားတယ်ဘာဖြစ်လို့လဲခလေးတို့သူကဘာပြောလဲဒုတိယနေရာမှာလို့ပြောရတဲ့တီချေကဒုတိယနေရာကလူကိုပဲဝိုင်းရမယ်ဟုတ်ပြီနော်ဟုတ်ပြီကားငယ်ညာဘက်ကလူ3ယောက်ကိုဝိုင်းမှာကဲညာဘက်ကလူ3ယောက်ကိုဝိုင်းမှာတဲ့ကဲတီချေဝိုင်းတာမှန်လားခလေးတို့မှားတယ်ဟုတ်တယ်ညာဘက်ကလူ3ယောက်ကိုလို့ပြောရတဲ့အတွက်တီချေကညာဘက်ကလူဘယ်နှယောက်ကိုဝိုင်းရမှာလဲ3ယောက်ကိုဝိုင်းရမှာကဲဟုတ်ပြီဂါကြီးညာဘက်ကရေတွက်ရင်တတရနေရာမှာရှိတဲ့လူကိုဝိုင်းမှာတဲ့ကဲအဲ့တော့တတရနေရာမှာရှိတဲ့လူကိုဝိုင်းလိုက်ပြီဒီချက်ဝိုင်းတာမှန်လားခလေးတို့မှန်တယ်ရမယ်နော်သသားမီးတို့အားလုံးဝိုင်းပြီးပြီလားဟုတ်ပါပြီသသားမီးတို့အားလုံးဝိုင်းပြီးပြီကဲအဲ့ဒါဆိုရင်နောက်တစ်ခုကိုသွားမယ်ဒီချေတို့ကဲဒါကကြတော့ခုနကတော့ဟာလိုပဲတန်းစီရာမှာတဲ့နော်တန်းစီရမှာဇင်ဇင်ကခလေးတွေတန်းစီကြတယ်တငယ်ချင်းတွေတန်းစီကြတယ်ဗောတန်းစီတဲ့အခါမှာဇင်ဇင်ကတဲ့ရှေ့ဘက်ကရေတွက်ရင်စတုထနေရာမှာဒါလေးကအရှိဘက်ဒါလေးကအနောက်ဘက်ဟုတ်ပြီနော်ရှေ့အရှိဘက်ကရေတွက်ရင်တဲ့ဘယ်နေရာမှာရှိရလဲဇင်ဇင်ကစတုထနေရာမှာရှိတယ်တဲ့ဇင်ဇင်ရဲ့အရှိဘက်မှာလူပနေရောက်ရှိတယ်အဲ့တော့တီချေတို့ကဇင်ဇင်ကဘေးနေရာမှာရှိရတယ်စတုထနေရာမှာရှိတဲ့အတွက်တီချေတို့ကဇင်ဇင်ကိုတင်ဂေတာလေးနဲ့အဝိုင်းတင်ဂေတာလေးနဲ့ပြလိုက်မယ်သူက၄နေရာစတုထနေရာမှာရှိတဲ့အတွက်၁နေရာ၂နေရာ၃နေရာ၄နေရာဟောဒီအနေရောင်လေးကဇင်ဇင်ရှိတဲ့နေရာဟုတ်ပြီနော်အဲ့တော့အရှိဘက်ကရေတွက်ရင်ဒါဇင်ဇင်ကစတုထနေရာမှာရှိတယ်တီချေတို့ဒီအရှိဘက်ကရေတွက်လိုက်တာနော်အဲ့တော့အရှိဘက်ကရေတွက်တာမှာဇင်ဇင်ကပမာရှိတဲ့စတုထနေရာမှာရှိတယ်။အဲ့တော့ဒီအနီရောင်တင်ဂေတလေးကဇင်ဇင်ကစတုထနေရာမှာရှိ။အဲ့ဒါဆိုရင်ဇင်ဇင်ရဲ့အရှိဘက်မှာဇင်ဇင်ရဲ့အရှိဘက်ဆိုတော့ဒီဘက်ဟုတ်တယ်နော်။အဲ့တော့ဇင်ဇင်ရဲ့အရှိဘက်မှာလူပနေရောက်ရှိတယ်ကလေးတို့အဖြူရောင်လေး၁ရောင်၂ရောင်၃ရောင်အဲ့တော့လူပနေရောက်ရှိတယ်ဇင်ဇင်ရဲ့အရှိမှာ၃ရောင်ဟုတ်တာဗောကလေးတို့ရဲ့ဟုတ်ပြီနော်။အဲ့တော့ဒီချေတို့ကပုံလေးမပါပေမဲ့လေပုံလေးကိုကိုယ့်ဟာကိုဆွဲတတ်ရမယ်ဇင်ဇင်ကအရှိဘက်ကရေတွက်ရင်စတုထနေရလို့ပြောရတယ်ဒီချေတို့ကအရှိမှာပထမဒုတိယတတိယဆိုပြီးတော့ဆွဲပြီးမှစတုထအဲ့ဒီစတုထနေရလေးကဇင်ဇင်အဲ့တော့ဇင်ဇင်လို့ရေးပြီးသွားရင်ဇင်ဇင်ရဲ့အရှိမှာလူပနေရောက်ရှိတယ်ရေတွက်လိုက်မယ်၁ရောက်၂ရောက်၃ရောက်အဲ့တော့လူပနေရောက်ရှိတယ်ဇင်ဇင်ရဲ့အရှိမှာ၃ရောက်နားလည်လားခလေးတို့နားလည်မယ်နော်ဟုတ်ပြီကဲဆိုနောက်တစ်ခုနောက်တစ်ခုကကြတော့တန်းစီရမှာအောင်အောင်ရဲ့ရှေ့ဘက်မှာလူ၄ယောက်ရှိတယ်အောင်အောင်ရဲ့အရှိမှာလူဘယ်နှယောက်ရှိလဲ၄ယောက်အဲ့ဒါဆိုရင်တီချေတို့ကအောင်အောင်ကိုအရင်ဦးဆုံးဆွဲထားလိုက်ပြီဒါကဘယ်သူလဲအောင်အောင်မို့အောင်အောင်ရဲ့အရှိမှာလူကဘယ်နှယောက်ရှိလဲ
အရှိဘက်မှာလူ၄ယောက်ရှိတယ်လို့ပြောတယ်တချို့ကလူလေး၄ယောက်ထပ်ထည့်မယ်၁ယောက်၂ယောက်၃ယောက်၄ယောက်ဟုတ်လားလူ၄ယောက်ရှိတယ်ဆိုတော့၄ယောက်ထပ်ထည့်တယ်အဲ့တော့အောင်အောင်ကအရှိဘက်ကနေရေတွက်ရင်ဘယ်နေရာမှာလဲအဲ့တော့ဒါကအရှိဟုတ်တယ်နော်ဒါကအနောက်အဲ့တော့အရှိဘက်ကနေရေတွက်ရင်အောင်အောင်ကဘယ်နေရာမှာရှိတာလဲပထမဒုတိယတတိယစတုတ္ထပြင်စမဟုတ်တယ်အောင်အောင်ကဘယ်နေရာမှာရှိတာလဲပြင်စမနေရာမှာရမယ်နော်တသားမိတို့ကဲဒီမှာသူ့ရဲ့ပုံလေးကိုလည်းကြည့်လိုက်မယ်ခုနတချဲဆွဲသလိုပဲဒါကအောင်အောင်ရှိတဲ့နေရာလေးဟောဒီအောင်အောင်ရဲ့အရှိမှာလူ၄ယောက်ရှိတယ်လို့ပြောတဲ့အတွက်ဒီမှာအဝိုင်းလေး၄ဝိုင်းဝိုင်းလိုက်တယ်အဲ့ဒါဆိုရင်နဲ့ဟောဒီအောင်အောင်ကဒီအရှိဘက်ကနေရေတွက်ရင်ဘယ်နေရာမှာလဲအဲ့တော့ဘယ်နေရာမှာလဲဆိုတာသိကျင်တော့ပထမဒုတိယတတိယစတုတ္ထပြင်စမအောင်အောင်ကဘယ်နေရာမှာရှိလဲအရှိဘက်ကရေတွက်ရင်ဘယ်နေရာမှာရှိနေလဲပြင်စမနေရာမှာရှိနေတယ်အဲ့တော့ဟိုဒီကွက်လန်လေးမှာပြင်စမလို့ထည့်လိုက်ပါကလေးလေးတို့နားလေလားတသားမိမိတို့ဟုတ်ပြီနားလေတယ်နော်ဟုတ်ပြီကဲအဲ့ဒါဆိုရင်ဒီချက်လို့နောက်တစ်ခုကိုကြည့်မယ်ကဲခொနဲ့တန်းစီရာမှာဆန်းဆန်းကတဲ့အနောက်ဘက်ကရေတွက်ရင်ခုနကတချေတို့ကအရှိဘက်ကရေတွက်ပြီးသွားပြီအခုအနောက်ဘက်ကရေတွက်မယ်တန်းစီရာမှာဆန်းဆန်းကအနောက်ဘက်ကရေတွက်ရင်တတိယနေရာမှာရှိတယ်အဲ့တော့တချေတို့ကအနောက်ကရေတွက်မှာဆိုတဲ့အတွက်တတိယနေရာမှာရှိရဲဆိုတော့အနောက်ကရေတွက်မယ်ဆိုတော့ဒါကပထမဒုတိယတတိယဒါကဘသူရှိတဲ့နေရာလဲဆန်းဆန်းရှိတဲ့နေရာဟုတ်ပြီနော်ဆန်းဆန်းရှိတဲ့နေရာတတိယနေရာအဲ့ဒါဆိုရင်ဆန်းဆန်းရဲ့အနောက်ဘက်မှာလူဘယ်နှယောက်ရှိလဲကလေးတို့တယောက်နှစ်ယောက်အဲ့တော့ဆန်းဆန်းရဲ့အနောက်ဘက်မှာလူဘယ်နှယောက်ရှိလဲနှစ်ယောက်အဲ့တော့ဆန်းဆန်းကအနောက်ဘက်ကရေတွက်ရင်ဘယ်နေရာမှာရှိနေလဲတတိယနေရာမှာရှိနေတယ်သူ့ရဲ့အနောက်မှာလူဘယ်နှယောက်ရှိလဲနှစ်ယောက်ရှိတယ်ရမယ်နော်ကလေးတို့လေလေလေးတွေเนาะဒါဒီချေတို့ကခုနကတော့အရှိဘက်ကနေစရည်တယ်အခုအနောက်ဘက်ကနေရည်တွက်တယ်ဟုတ်ပြီเนาะကဲဟုတ်ပြီနောက်တစ်ခုကြည့်မယ်နံပါတ်၈တန်းစီရာမှာကြော်ကြော်ရဲ့နောက်ဘက်မှာလူ၃ယောက်ရှိတယ်ကဲဒါနောက်တစ်ခုတန်းစီတဲ့အခါမှာကြော်ကြော်ရဲ့အနောက်ဘက်အဲ့ဒါဆိုရင်ဒါလေးကကြော်ကြော်ပေါ့ဒါလေးကကြော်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 ရဲ့ဒါလေးကဒီဘက်ကအရှိအနောက်ဖက်ဆိုတော့ဟိုဘက်ဒီဘက်ကအနောက်ကြွကြော့ရဲ့အနောက်ဖက်မှာလူပနေယောက်ရှိတာလဲ3ယောက်ဆိုတော့ဒီချက်ဝိုင်းလေး3ဝိုင်းဆွဲလိုက်တယ်ဟော3ဝိုင်းအဲ့တော့ကြွကြော့ရဲ့အနောက်မှာလူ3ယောက်ရှိနေတယ်အဲ့ဒါဆိုရင်အဲ့ဒီအနောက်ကနေစပြီးတော့ရေမယ်ဆိုရင်ကြွကြော့ကဘယ်နှယောက်မြောက်မှာရှိတာလဲပထမဒုတိယတတိယစတုတ္ထကြွကြော့ဘယ်နေရာမှာရှိရလဲအနောက်ဘက်ကရေတွက်ရင်စတုထနေရာမှာရှိတယ်အဲ့တော့ဒီကွက်လက်လေးမှာစတုထသူ့ရဲ့နောက်မှာလူဘယ်နှယောက်ရှိလဲ3ယောက်ရမယ်နော်တသားမိတို့မိန်းကလေးတွေကရှင်းနေနောက်လွှဲပြီးတော့မိထားတာနားလေတယ်နော်ကလေးတို့အရန်လွယ်ပါတယ်နော်အရန်လွယ်တဲ့သင်ငန်းစာလေးပါဟုတ်ပြီကဲကလေးတချို့တန်းစီရက်နေကြတယ်တဲ့ကဲဒါကြတော့ကလေးအချို့တန်းစီရက်နေကြတယ်ဟုတ်ပြီနော်ကလေးအချို့တန်းစီရက်နေကြတယ်ဒဇင်ကတဲ့ရှိဘက်ကရေတွက်ရင်တဲ့ဒုတိယနေရာမှာတဲ့ဒဇင်ကအရှိဘက်ကရေတွက်ရင်ဒုတိယနေရာမှာဆိုကဲအရှိဘက်ကရေတွက်ရင်ပထမဒုတိယဟောဒီအနီဝိုင်းလေးကဒုတိယနေရာမှာဘယ်သူရှိနေရလဲဒဇင်ကရေတွက်တယ်ဒဇင်ကအရှိဘက်ကရေတွက်ရင်ဒုတိယနေရာမှာရှိတယ်သူ့ရဲ့အနောက်ဘက်မှာတဲ့ကလေးဘယ်နှယောက်ရှိလဲ9ယောက်ရှိတယ်ဟုတ်လားကြည့်မယ်1ယောက်2ယောက်3ယောက်4ယောက်5ယောက်ဟုတ်တယ်နော်သူ့ရဲ့အနောက်မှာကလေး9ယောက်ရှိတယ်ကလေးဘယ်နှယောက်တန်းစီရက်နေကြလဲစုစုပေါင်းကလေးဘယ်နှယောက်တန်းစီရက်နေကြလဲသသားမီးတို့ရေးကြည့်မယ်1ယောက်2ယောက်3ယောက်4ယောက်5ယောက်6ယောက်9ယောက်ဟုတ်တယ်စုစုပေါင်း9ယောက်ဘာဖြစ်လို့လဲအရှိဘက်မှာရေတွက်ရင်2ယောက်မြောက်ကဒဇင်နေတယ်အဲ့တော့2ယောက်မြောက်ကဒဇင်နေတယ်အဲ့တော့နောက်မှာသူ့ရဲ့ဒဇင်ရဲ့နောက်မှာဘယ်နှယောက်ရှိနေရလဲ9ယောက်အဲ့ဒါဆိုရင်ဒီချေတို့ကဒီမေးခွန်းလေးကပုံဆွဲလိုက်ရင်လွယ်တယ်เนาะပုံဆွဲပြီးတော့တသားမိတို့ပုံလေးဆွဲပြီးတော့တွက်လို့ရှိရင်လွယ်တယ်စဉ်းစားလို့ရှိရင်လွယ်တယ်အဲ့တော့ဒီဟာအလုံးပေါင်းကလေးဘယ်နှယောက်လဲ
ခုနှစ်ယောက်ဟုတ်တယ်အရှိမဘယ်နှစ်ယောက်လဲနှစ်ယောက်သူ့ရဲ့အနောက်မှာ၅ယောက်နှစ်နဲ့၅နဲ့ပေါင်းဘယ်လောက်လဲကလေးတို့ခွန်အဲ့တော့အဖြေကဘယ်နှစ်ယောက်လဲ9ယောက်ရမယ်နော်တသားမီးတို့ရမယ်နော်ဟုတ်ပြီနော်ဘာဖြစ်လို့လဲသစင်နဲ့အပါဝင်ဒီအရှိမ2ယောက်ရှိတယ်သစင်ရဲ့နောက်မှာ9ယောက်ရှိတယ်အဲ့တော့2နဲ့9နဲ့ပေါင်းခွန်အဲ့တော့ကလေးအားလုံးဘယ်နှစ်ယောက်တန်းစီရက်နေကြလဲ9ယောက်တန်းစီရက်နေကြတယ်ဒီလိုမိကွန်းလေးတွေဆိုလို့ရှိရင်တသားမီးတို့ပုံလေးတွေဆွဲပြီးတော့စဉ်းစားကြမယ်ဟုတ်ပြီနော်ကဲဟုတ်ပြီအဲ့ဆိုရင်ဒီချက်ရောနောက်တစ်ခုသွားမယ်နံပါတ်6ကဲကလေးတချို့တန်းစီရက်နေကြတယ်မောင်ဆိုးကအရှိဘက်ကရေတွက်ရင်တတိယနေရာမှာအဲ့တော့ဒီချက်ရောကအရှိဘက်ကရေမယ်ဆိုတော့ပထမဒုတိယတတိယဟောဒီအနီရောင်ဝိုင်းလေးကမောင်ဆိုးအဲ့ဒီအနီရောင်ဝိုင်းလေးကမောင်ဆိုးဟုတ်ပြီနော်မောင်ဆိုးဟုတ်ပြီအဲ့ဆိုရင်မောင်ဆိုးရဲ့အနောက်မှာကလေးဘယ်နှယောက်ရှိနေလဲ1ယောက်2ယောက်3ယောက်4ယောက်ဟုတ်ပြီเนาะအဲ့တော့အနောက်ဖက်ကရေတွက်ရင်တဲ့မောင်ဆိုးကဘယ်နေရာမှာရှိနေလဲပြင်စမနေရာမှာရှိနေတယ်ဟုတ်ပြီเนาะအရှိဘက်ကရေတွက်ရင်တတိယနေရာမှာရှိနေတယ်အဲ့တော့အဲ့ဒီမှာကလေးကဘယ်နှယောက်ရက်နေကြလဲဘယ်နှယောက်တန်းစီနေလဲအရှိဘက်မှာဘယ်နှယောက်ရှိတယ်အရှိဘက်ကရေတွက်ရင်မောင်ဆိုးကတတိယနေရာမှာဆိုတော့ဘယ်လောက်လဲ3အနောက်ဘက်ကရေတွက်ရင်မောင်ဆိုးကပြင်စမနေရာမှာဆိုတော့5 3နဲ့5နဲ့ပေါင်း8အဲ့တော့ကလေးအားလုံးဘယ်နှယောက်ရက်နေကြလဲကလေးတို့8ယောက်ရက်နေကြတယ်ရမယ်နော်ကဲအဲ့ဒါဆိုရင်ဒီမှာသသားမီးတို့တို့ဒီစဉ်းစားကြည့်မယ်မတ်တီတာမှာတဲ့မောင်နှမတွေရှိတယ်တဲ့မတ်တီတာကတတိယအငယ်ဆုံးဖြစ်ပြီးတဲ့စတုထအကြီးဆုံးဖြစ်တယ်တဲ့သူ့မှာမောင်နှမဘယ်နှယောက်ရှိတလဲမတ်တီတာမှာမောင်နှမတွေရှိတယ်မတ်တီတာကတတိယအငယ်ဆုံးဖြစ်ပြီးတော့တဲ့စတုထအကြီးဆုံးဖြစ်တယ်သူ့မှာမောင်နှမဘယ်နှယောက်ရှိတယ်ကလေးတို့စဉ်းစားပါဒီချေကတသားမီးမီးတို့ကိုဒါလေးစဉ်းစားခိုင်းလိုက်မယ်ဟုတ်ပြီနော်နောက်နေ့ကျရင်ဒီချေနဲ့တသားမီးတို့စဉ်းစားတာနဲ့တူလားမတူလားဆိုတာကိုအဖြေပြန်တိုက်ကြည့်ကြမယ်ဟုတ်ပြီနော်တရားစဉ်းစားနော်တသားမီးတို့ဒါလေးကအရန်စဉ်းစားစရာကောင်းတဲ့မိကွန်းလေးဟုတ်တယ်နော်မတ်တီတာမှာမောင်နှမတွေရှိတယ်မတ်တီတာကတတိယအငယ်ဆုံးဖြစ်ပြီးတော့တဲ့စတုထအကြီးဆုံးဖြစ်တယ်တဲ့မတ်တီတာကတတိယအငယ်ဆုံးလည်းဖြစ်တယ်စတုထအကြီးဆုံးလည်းဖြစ်တယ်တဲ့အဲ့တော့ကလေးလေးတွေကိုရေတွက်ပြီးဆွဲကြည့်ပုံလေးတွေဆွဲကြည့်တသားမီးတို့စဉ်းစားခဲ့ပါတီချေကဒီဟာလေးကိုဒီချင်နောက်နေကြရင်တသားမီးတို့နဲ့ဒီချင်နဲ့အဖြေတိုက်ကြမယ်။ဟုတ်ပြီနော်။ပြီးလို့ရှိရင်ဒီချင်ရှင်းပြမယ်။ဟုတ်ပြီနော်တသားမီးတို့ကဲဟုတ်ပြီဒီချင်တို့အခုလေးချင်ကလေးစရအောင်။ကဲနံပါတ်1ပထမမှပြင်စမအထီးရဲ့ပြင်စမမှပထမအထီးနေရာဆင်းမြကိန်းများကိုအတန်ထွက်ဖက်ပါ။ကဲဒါတသားမီးတို့ဒီချင်တယောက်ချင်းစီဖက်ခိုင်းမယ်။ဟုတ်ပြီနော်။နံပါတ်2အောက်ပါပုံကိုကြည့်ပြီးမိကွန်းများကိုဖြေပါကဲဒီမှာကာစည်းခါဝေးကားငယ်ရှိရဲဒီမှာပုံလေးတွေရှိပါတယ်ဘယ်ဘက်ညာဘက်ဘယ်ဘက်ညာဘက်ဆိုပြီးတော့ရှိရဲကာစည်းညာဘက်မှာစတုထနေရာရှိတဲ့လူကိုဝိုင်းမှာညာဘက်ကနေရင်စတုထနေရာမှာရှိတဲ့လူပထမဒုတိယတတိယဟောဒီမှာစတုထနေရာမှာရှိတဲ့ကလေးလေးကိုဝိုင်းလိုက်ပြီးခါကွေဘယ်ဘက်မှာပြင်စမနေရာရှိလူကိုဝိုင်းမှာဟောဒီဘယ်ဘက်ကနေပြီးတော့ပြင်စမနေရာမှာရှိတဲ့လူကိုဝိုင်းမယ်ပထမဒုတိယတတိယစတုထာပြင်စမကဲတသားမျိုးလည်းအတူတူလိုက်ဝိုင်းမယ်နော်ဂငယ်ထွန်းထွန်းရဲ့နေရာကိုတဲ့နီးနီးနီးနဲ့ပြပါဟောဒီမှာထွန်းထွန်းဒီထွန်းထွန်းရဲ့နေရာကိုနီးနီးနီးနဲ့ပြောပါထွန်းထွန်းကဘယ်ဘက်ကနေရေတွက်ရင်ဘယ်နေရာမှာရှိတယ်ဟုတ်တယ်စတုထနေရာမှာရှိတယ်ဘယ်ဘက်ကနေရေတွက်ရင်စတုထနေရာမှာရှိတယ်ညာဘက်ကနေရေတွက်ရင်ဘယ်နေရာမှာရှိလဲကလေးတို့ဟုတ်ပါတယ်ဒုတိယနေရာမှာရှိပါတယ်သသားမီးမီးတို့တော်ပါတယ်เนาะကဲနံပါတ်3ဝိုင်းမှာဘယ်ဘက်ညာဘက်အိမ်လေးတွေဟုတ်ပြီလားအိမ်ကလေးတွေဘယ်ဘက်နဲ့ညာဘက်ကာဒီညာဘက်မှာတတိယနေရာမှာရှိတဲ့အိမ်ကိုဝိုင်းမှာဟောဒီညာဘက်ကနေစရင်တတိယနေရာမှာရှိတဲ့အိမ်ကိုဝိုင်းမယ်ပထမဒုတိယတတိယဟုတ်ပြီခါခွေးညာဘက်ရှိအိမ်၃အိမ်အိမ်ဘယ်နှအိမ်ကိုဝိုင်းမှာလဲ
3 a အဲ့တော့ညာဘက်မှာရှိတဲ့အိမ် 3 a ဆိုတော့အော်ရမယ်နော်တသားမီတို့ဟုတ်ပြီကဲအဲ့ဆိုရင်တသားမီတို့အားလုံးပြီးပြီဆိုရင်နောက်တစ်ခုကိုသွားမယ်နံပါတ်4ကိုသွားပါမယ်ကဲဒါလေးတွေကပုံဆွဲမယ်ဒီချေတို့ပုံဆွဲပြီးတော့တွက်ကြမယ်စဉ်းစားကြမယ်ဟုတ်ပြီနော်နံပါတ်4ဒီချေတပုံနမူနာပြမယ်ကလေးတချို့တန်းစီရက်နေကြတယ်မောင်မောင်ဒီအရှိဘတ်မှာပြင်စမနေရာတွင်ရှိသည်အဲ့တော့မောင်မောင်ကအရှိဘတ်ဆိုတော့ဒီချေတို့ကဒီဘက်ကနေစမယ်အရှိဘတ်မှာပြင်စမနေရာမှာရှိရဆိုတော့တလူပထမဒုတိယတတိယစတုထပြင်စမဩဟောဒီဟာလေးကဒါဘသူနေဘသူလဲဒီအနီအောင်လေးကဘသူလဲမောင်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 ကအရှိဘတ်ကနေရေးရင်ပြင်စမနေရာမှာရှိရသူ့ရဲ့အရှိဘတ်မှာကလေးဘယ်လောက်ရှိလဲကလေးတို့ဘယ်နှစ်ယောက်ရှိလဲ1ယောက်2ယောက်3ယောက်4ယောက်အဲ့တော့သူ့ဤအရှိဘတ်တွင်ကလေးဘယ်နှစ်ယောက်ရှိလဲ4ယောက်ရှိပါသည်အဲ့လိုဖြည့်မယ်ဟုတ်ပြီနော်ပုံလေးဆွဲမယ်နော်ပုံဆွဲမယ်တိချဲလို့မညီမညာမဆွဲနဲ့နော်တိချဲစခရင်မှာဆွဲရတဲ့အတွက်မညီမညာဖြစ်နေတာဟုတ်ပြီနော်တသားမိမိတို့ကညီညီညာညာလေးဆွဲမယ်နော်but အဝိုင်းလေးတွေတိတိချာချာဝိုင်းမယ်ဒီလိုတစ်ချက်ဝိုင်းလို့ဝိုင်းမယ်ဒီနားလေးမှာအယောင်လေးချဲမယ်အနီအောင်လေးဖြစ်ဖြစ်တသားမီးတို့ကြိုက်တဲ့တင်ဂီတာအယောင်လေးချဲမယ်အပေါ်မှာမောင်မောင်ဆိုပြီးရေးမယ်အပေါ်မှာဖြစ်ဖြစ်အောက်မှာဖြစ်ဖြစ်ရမယ်နော်ပြီးလို့ရှိရင်အပြည့်ပြည့်မယ်သူဤရှေ့ဘက်တွင်ခလေးညီမရှိသနီးဆိုတဲ့နေရာမှာအပြည့်ပြည့်မယ်ခလေးဘယ်နှယောက်ရှိလဲသူရဲ့ရှေ့မှာ1 2 3 4ခလေး4ယောက်ရှိပါသည်ဆိုပြီးဖြေရမယ်နားလည်လားတသားမိမိတို့နားလည်မယ်နော်ကဲအဲ့ဆိုနံပါတ်5လူ6ယောက်တန်းစီရက်နေကြတယ်တဲ့အလုံးမလူက6ယောက်တန်းစီရက်နေကြတယ်တင်တင်ကအနောက်ဘက်မှတတိယနေရာမှာရှိတယ်အဲ့တော့ဒီချေတို့ကလူ6ယောက်ပြောတဲ့အတွက်အဝိုင်းလေး8ဝိုင်းဝိုင်းမယ်3ဝိုင်း4ဝိုင်း5ဝိုင်း6ဝိုင်း9ဝိုင်း8ဝိုင်းအဲ့တော့ဒီသူကတင်တင်ကအနောက်ဘက်မှဆိုတော့ဒီချေတို့ကဒီဘက်ကစာရေးရမယ်အနောက်ဘက်ကအနောက်ဘက်မှတတိယနေရာမှာရှိရဆိုတော့ပထမဒုတိယတတိယဟောဒီအနီအောင်ခြေထားတာလေးကဘာတူလဲတင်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 ဟုတ်ပြီနော်အဲ့တော့တင်တင်ကအနောက်ကရင်ရင်တတိယနေရာမှာရှိသူ့ရဲ့အရှိဘက်မှာလူဘလောက်ရှိလဲတင်တင်ရဲ့အရှိဘက်မှာဟုတ်တယ်5ယောက်1 2 3 4 5အဲ့တော့သူ့ဤအရှိဘက်တွင်လူ5ယောက်ရှိပါသည်ပုံလေးတွေဆွဲမယ်နော်ကလေးတို့ရမယ်နော်ရမယ်နော်သသားမိမိတို့အဲ့ဒါဆိုရင်နောက်တစ်ခုနံပါတ်6ကလေးတချို့တန်းစီရက်နေကြတယ်မောင်ဦးဒီအရှိဘက်မှစတုထနေရာတွင်ရှိပြီဆိုတော့အရှိဘက်မှဆိုတော့ဒီချေတို့ကအရှိဘက်ကနေပြီးတော့စတုထနေရာမှာရှိတယ်ဆိုတော့ဒီချေတို့ကစတုထမြောက်ကိုအရင်ဆွဲမယ်ပထမဒုတိယတတိယစတုထအရှိဘက်ကရရင်ဒါကစတုထနေရာမှာရှိတာဘာတူလဲမောင်ဦးဟုတ်ပြီနော်အဲ့ဒီမောင်ဦးရဲ့စတုထနေရာမှာရှိပြီသူ့ရဲ့အနောက်မှာကလေး5ယောက်ရှိတယ်ဆိုတော့ဒီချေတို့ကအဝိုင်းလေးဘယ်နှဝိုင်းထပ်ဆွဲမှာလဲအနောက်မှာ5ဝိုင်းဟုတ်တယ်လေ5ဝိုင်းဟုတ်ပြီနော်အဲ့တော့ခလေးပေါင်းမြေများရှိသနည်းဆိုတော့တီချေတို့ကဘာနဲ့ဘာနဲ့ပေါင်းပြရမှာလဲခလေးတို့ဟုတ်တယ်4နဲ့5နဲ့ပေါင်းမှာအလုံးပေါင်းကလေးဘယ်နှယောက်ရှိလဲကလေးတို့900အဲ့တော့ဒါလေးကကြာညီမချင်းလေးထည့်ပြရမယ်နော်ကလေးပေါင်း900ယောက်ရှိသည်အဖြေက900ဟုတ်ပြီနော်ဘာလို့4နဲ့5နဲ့ပေါင်းလိုက်တာလဲသိရနော်မောင်ဦးရဲ့မောင်ဦးကစတုထနေရာမှာရှိတဲ့အတွက်စတုထနေရာမြောက်ဆိုရင်1ယောက်2ယောက်3ယောက်4ယောက်ရှိတယ်။မောင်ဦးရဲ့နောက်မှာ5ယောက်ရှိတယ်ဆိုတော့4နဲ့5နဲ့ပေါင်း9ရမယ်နော်။ကဲအဲ့ဆိုနံပါတ်9ခလေးတချို့တန်းစီရက်နေကြတယ်တဲ့။နွယ်နွယ်ကအရှိဘက်မှာပြင်စမနေရာမှာရှိတယ်။အဲ့တော့နွယ်နွယ်ရှိတဲ့နေရာလေးကိုဒီချေတို့ကအရင်ရှာမယ်။နွယ်နွယ်ကဘယ်နေရာမှာရှိတာလဲ။ပြင်စမနေရာမှာအဲ့တော့အဝိုင်းလေး1ဝိုင်း2ဝိုင်း3ဝိုင်း4ဝိုင်း5ဝိုင်းဟောဟောဒီအနီအောင်ခြေတာလေးကဘာလို့ရှိနေတဲ့နေရာလဲနွယ်နွယ်ရှိနေတဲ့နေရာမပြီးသေးဘူးအဲ့ဒီသူ့ရဲ့နောက်မှာတဲ့ရှိပြီးနောက်ဖက်မှဒုတိယနေရာမှာရှိတယ်အနောက်ဖက်ကရင်ရင်နွယ်နွယ်ကဒုတိယနေရာမှာရှိတယ်ဆိုတော့သူ့ရဲ့အနောက်မှာဘယ်နှယောက်ပဲဝိုင်းရမယ်အဲတယောက်ပဲဝိုင်းရမယ်
ตัวบินเนี่ยวันที่เชื่อว่าหนึ่งหน่วยอะนาวกายีปัญญายามาพิจารณาตัวบินตัวก็ปัญญาเนี่ยมาเลยจุดเดียร์เนี่ยมาลูกพิจารณาด้วยที่เชื่อว่าอนาวกายีจุดเดียร์เนี่ยมาลูกพิจารณาด้วยปัจจามาจุดเดียร์หนึ่งหน่วยก็อนาวกายีจุดเดียร์เนี่ยมาชีเลยสอรี่ หนึ่งหน่วยก็นับก็ยี่ตัวยี่จุดเดียร์เนี่ยมาชีเลยเอชีก็ยี่ตัวยี่เป็นสมานเนี่ยมาชีเลยก็เลยมีมีดันสี่นิจจานี่ปัญญาดันสี่นิจจาเลยยี่ตัวจีเมตยาวเนี่ยตองยาวลียาวงายาวชาวยาวก็เลยเป็นยาวเลยชาวยาวแล้วก็เลยชาวยาวดันสี่นิจจาบาดียามละแต่ตามมีรู้ ดิเชก้าแต่ตามมีรู้ว่าปีโรเชียแต่ตามมีรู้ลิจิงอันนั้นมันติการีต้องที่แบบยังเล่าป่ะลีกันนี่คนที่กูดิเชก้าแต่พูดเช่นจีเชียนบีอเมเขาบินอ่ะดิเชก้าแต่พูดแบบยามเมแต่พูดเช่นจีเปลี่ยนเชียนบีอเมถ้าก้าป้ามีอ่ะดิเชก้าจะขายเชียนบีอะไรด่าแล้วจะเข้าดิเชเปลี่ยนเชียนบีอเมเขาบินอ่ะแต่ตามมีรู้ว่าดิเชแล้วจะเข้าแต่ตามมีรู้ติการีต้องที่ปีตัวเรื่องข้าใจ ดิเชก้าลีกันในคนที่กูจะเป็นเช่นนี้แต่ตามมีมีดูกูเปลี่ยนมีเชียนบีอาบามะเขาบินอ่ะดิเชเชียนบีอาบีมาแต่ตามมีดูลีกันในคนที่กูจะไหมเขาบินอ่ะแต่ตามมีดูอาส่วนแต่ตามมีดูกันเนี่ยเชียนบีอาเก่งกว่าน่าเลยไม่รู้ดิเชเทมาเลยเนาะเขาบินอ่ะเคลียร์เขาบินอ่ะส่วนดิเชก้าติงันสาลีกูดีมาเบย์ยันน่าเลยไปเนาะเคลียร์